有色气色一般气甜的一般气不甜甜的在碰上有呢有色气一般气不甜的 Relaxation Meditation 今天都提啊你来吧 Emotion Management 色看上不看的也一点嘛有色气一般气不ဖြေလျှော့အနာယူအပန်းဖြစ်တတ်ဖို့လည်းရည်ကြီးမနေ့20နိုင်ဝက်လောက် relaxation meditation ကိုယ်စိတ်ဖြေလျှော့အပန်းဖြစ်တရားမှလုပ်ရအောင်ဒီနေ့ကသတိတွေကအသုံးပြုပြီးပြန်မှန်းနေတဲ့ခန္ဓာကိုပြန်မှန်းနေတဲ့စိတ်တို့ကိုညှိနှိုင်းပေါင်းစပ်မှု coordinate လုပ်ပေးတာ coordinate မလုပ်ရင်ခန္ဓာကိုယ်ကနားကျင်တဲ့အချိန်မှာစိတ်ကမနားနိုင်ဘူးမနားကျင်ဘူးအဲ့ဒီလိုဆိုရင်အနာမရတကယ်နားမရဒီလိုပါပဲစိတ်ကနားကျင်တယ်ဒါပေမဲ့ခန္ဓာကိုယ်က restless မငြိမ်မသက်ဖြစ်နေတယ်ဆိုရင်လည်းပဲနားလို့မရဘူးနှစ်ခုစလုံးပြိုင်တူနားမှာအပြန့်ပြည်တယ်တရားထိုင်တဲ့နေ့ကယုံမှလည်းထိုင်လို့ရတယ်။ကားပေါ်မှာကိုယ်ကကားမောင်းတာမဟုတ်ဘူးဆိုရင်ကားပေါ်မှာအနားယူလို့ရတယ်။ကားဆောင်ရင်းနဲ့လေရင်ပြန်ဆောင်ရင်းနဲ့အနားယူလို့ရတယ်။ကလပ်ထိုင်ပေါ်ထိုင်တဲ့သူတွေကြောမိထားလိုက်နော်။ကြောမိထိုင်ကြောမိထိုင်။နောက်ခန္ဓာကိုယ်တင်းမထားနဲ့ခန္ဓာကိုယ် relax လုပ်ထား၊ရှော့ထား။နောက်ပြီးတော့လက်ကိုပေါမတင်ထိုင်လေရတယ်ဘေးနာချထိုင်လေရတယ်လက်ဖွားကိုအပေါ်ထောင်မယ်လက်ဖွားကိုလှမ်းထားလိုက်နောက်ပြီးတော့ဝင်လေထွက်လေချမ်းချမ်းနဲ့ရှုရှိုက်ပေး slow and deep breathing slow and deep breathing ခန္ဓာကိုပင်ပန်းနေတယ်အရဲ့ရဲ့အလလာလုတ်လုတ်ထားလို့စုစည်းထားတဲ့စိတ်ဖြစ်စီမှု stress chemical တွေရှိနေတယ်။ခန္ဓာကိုအနှံ့ပြားမှရှိတယ်။ဒီနေ့ကိုနည်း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  hangover အကျဉ်းချန်လေးတွေရှိစိတ်ဖြစ်စီမှုအကျဉ်းချန်လေးတွေအရင်ရက်ကပင်ပန်းမှုဒီနေ့ဒီပါလာတယ်။အရင်အပတ်ကပင်ပန်းမှုဒီပတ်ဒီပါလာတယ်အရင်လာကပင်မမှုဒီလာထိပါလာတယ်ဒီနေရာမှာပင်မနေတဲ့ခန္ဓာကိုရီဂျစ်စတာလုပ်လာလက်ခံလိုက်ခန္ဓာကိုပင်မနေတယ်ပင်မနေတဲ့ခန္ဓာကိုသွားပြီးအဖြစ်မတင်နဲ့မကြည့်မဖြူသွားပြီးတော့မကြည့်နဲ့ပြီးတော့ resist မလုပ်နဲ့တူကိုသွားပြီးတော့တောင်းခံတာမျိုးတွေမလုပ်နဲ့Don't fight with the exhausted body. Just accept it. Look at it with compassion. Karuna ne chi pe ba. Pema ni le khana ho karuna ne chi pe. Mo ni le kle ngai le ko mek ya. Karuna sai ne, karuna myet si ne, karuna na long da ne chi de. Pwe pai lai de. Ne taing pe de.ဒီတိုင်းမှာပဲပြန်မှန်းနေတဲ့ခန္ဓာကိုကရုဏာနဲ့ကြည့်ပေးပါကရုဏာဆိုတဲ့သဘောထား compassionate attitude ရှိတာဒီအတိနဲ့ဒီအတွေ့နဲ့ကြည့်ပြီးတော့ဝင်လေထွက်လေချမ်းသာနာရှုချိုက်ပါအဲ့ရအစိုးရထားရလို့ပြန်မှန်းတာဖြစ်ရင်ဖြစ်မယ်ညကောင်းတော့အဲ့မပြောလို့ပြန်မှန်းတာဖြစ်ရင်ဖြစ်မယ်အလုပ်ပြန်မှန်းလို့ပြန်မှန်းတာဖြစ်ရင်ဖြစ်မယ်စိတ်ပြန်မှန်းလို့exhausted ဖြစ်ရင်ဖြစ်မယ်။ထမင်းစားပြီးကစားခန္ဓာကိုယ်အစာတွေခြေချက်နေရာအင်အားတွေအများကြီးသုံးရလို့ပြင်းမနေတာဖြစ်ရင်ဖြစ်မယ်။ဘလို့ပဲဖြစ်ဖြစ်ဒါအမြဲတမ်းတွေ့နေရတဲ့ကိုယ်စိတ်နှစ်ပါးပင်ပန်းမှုအနေထားတွေပဲ။အမြဲတမ်းတွေ့ကြုံနေရတဲ့အတွေ့အကြုံတွေဖြစ်ပါတယ်။လက်ခံမှု acceptance သတိတရားဆိုတာစိတ်ပင်ပန်းတာကိုလက်ခံတာခန္ဓာကိုပင်မနာကိုလက်ခံတယ်။ဥပမာပေးရရင်မိခင်ကငိုနေတဲ့အားလေးကိုကြည့်တဲ့ပုံစံမျိုးနဲ့ကြည့်တာမျိုးပေါ့။ပ
ပင်မနေတဲ့ခန္ဓာကိုယ်ကငိုနေတဲ့ကလေးလေးလိုပဲ mindfulness ခေါ်တဲ့တတိတရားအတိတရားကမိခင်ပါကရုဏာတရားကလည်းပဲမိခင်ပါဒါကြောင့် mindful compassion တတိတရားအခြေခံတဲ့ကရုဏာဒါမိခင်ပင်မနေတဲ့ခန္ဓာကိုယ်ပင်မနေတဲ့စိတ်ကကလေးပင်မနေတဲ့ကလေးဒီချိန်မှာတူပြီးတော့အားရှိတဲ့မိခင်လို့တခြားဘာမှကိစ္စဘူးမလို့ပြင်းမနေတဲ့ခန္ဓာကို priority ထားလိုက်ပြင်းမနေတဲ့ခန္ဓာကိုမှဖက်စိတ်ကိုထားဝင်ဒီထွက်လေချက်စနနာရှုချက်ပြီးပြင်းမနေတဲ့ခန္ဓာကိုအတွက်ရှုချက်ပြီးပြင်းမနေတာကိုမပြန်အင်ပအောင်ဆိုပြီးတော့အတင်းနဲ့သွားမလုပ်နဲ့သူ့ကိုသွားပြီးတော့တိုက်ခိုက်ရရောက်မယ်လက်မခံရရောက်ပင်မနာလေးကိုပဲစိတ်ထဲအေးအေးဆေးဆေးလက်ခံနိုင်ပင်မနာကိစ္စမရှိဘူးပင်မနာရပါတယ်နားလေတယ်ဒီလိုပြောပြီးကိုယ်စိတ်ကိုကိုယ်ပြန်ပြီးတော့ပြောပြီးငိုနေတဲ့ကလေးကိုမိခင်အပွင့်ချလိုက်ပါနှစ်သိမ့်လိုက်ပါအားပေးလိုက်ပါနှွေထွေးမှုပေးလိုက်ပါမငိုနဲ့ဆိုပြီးတော့သွားပြီးတော့ဒေါနဲ့မောနဲ့မပိတ်နဲ့မတိတ်ခိုင်းနဲ့အာဘေးုံအာဘေးကလေးကသူ့ဟာသူ့အငိုတိတ်သွားလိမ့်မယ်မငိုနဲ့လို့ပြောရင်ကလေးသူ့ဟာသူကြောက်ပြီးတော့ survival instinct ထိတ်လန့်မှုပုံစံမျိုးနဲ့တုံ့ပြန် react လုပ်လိမ့်မယ်ဒါကြောင့်ဒီခန္ဓာကိုပြင်းမနာကိုနားလည်ပေးလိုက်နားလည်ပေးလိုက်ခန္ဓာပြင်းမနေတာကိုလက်ခံပေးလိုက်ပြင်းမနေတဲ့ခန္ဓာကိုအတွက်ဝင်လေထွက်လေကျန်တဲ့နာရှူချိုက်ပေးလိုက်ရှူချိုက်ပေးပါ Your body is exhausted because you are tired. The muscles are tense and heavy because over the weeks, over the months, and over the years, you have been accumulating a lot of stress. Don't fight with exhaustion. Just accept it. Take gentle breathing for the tired body. Compassionate breathing for the tired body. ကြွက်သားတွေတင်းနေတယ်ခေါင်းပေါ်မှာလည်းပဲခေါင်းပေါ်ကကြွက်သားတွေနှစ်ဖူးကကြွက်သားတွေပခုံးကကြွက်သားတွေကြောရိုးကကြွက်သားတွေခန္ဓာကိုအောက်ပိုင်းကကြွက်သားတွေတင်းနေကြတင်းနေတာကိုဒီတိုင်းပဲလက်ခံလိုက်ပါအရှိကိုရှိတိုင်းလက်ခံလိုက်ပြည့်ပြည့်မှုမကြိုးစားနဲ့သူရှိကိုရှိတိုင်းလက်ခံလိုက် Don't interfere with the physical process. Just accept it totally without interfering with the process. Then the body will heal itself. There's a healing capacity in the body. We just need to take the natural course.We just need to let the natural cause operate by itself. To allow the nature to take its own course. Kanagwa tuha tu pian se kupi tata la le me, no? Healing ya la le me. Adiga aro tu ku ee se se nene ka atima piu. Register lo pe ya me.ပြမနေလေဆိုတာစိတ်တဲ့ register လုပ်ပေးပါဝင်လေထွက်လေညင်ညင်ထားတာချက်ချက်နဲ့နဲ့ရှုဆိုင်ပေးပါ gentle slow and deep breathing gentle slow and deep breathing ညင်ညင်ထားတာချက်ချက်နဲ့နဲ့ထွက်လေဝင်လေရှုဆိုင်ပေးပါ deep and slow breath deep slow and gentle breath deep in breathSlow out breath. Breathe in deeply and breathe out slowly. ပြီးတော့အစာအိမ်ကိုဆက်ပို့လိုက်ပါ။ခုအယုံ။အမအိမ်တစ်ခုစီကိုတတိပြောင်းလိုက်။ဒါအစာအိမ်နော်အစာအိမ်စီကိုဆက်ပို့လိုက်ပါ။အစာစားပြီးခါစားအစာချစ်ချက်နေတဲ့အစာအိမ်
အခုကပင်မင်းမမလှုပ်လှုပ်နေရတယ်အစာရင်စားလိုက်တဲ့အစာတွေဝယ်တော့လည်းယူရတယ်ချက်တော့လည်းယူပြီးတော့ချက်လို့ရတယ်ဝါတော့လည်းပဲယူပြီးတော့ကြိုက်တာမှကိုကယူပြီးတော့ဝါလို့ရတယ်မကြိုက်ဘူးဆိုရင်မဝယ်ဘူးမချက်ဘူးမဝါဘူးဒါပေမဲ့အစာအိမ်ကယူချဲ့ခွင့်မရှိပါဘူးတဲ့အစောပိုင်းကဝါစားထားသည်များမြူထားသည်များအစာအိမ်ကချက်ရှာတယ်။ဒါကြောင့်ဒီလောက်ထိပင်မင်းမမနဲ့အရေးပါလာတဲ့အလုပ်ကိုလုပ်နေတယ်။အစာအိမ်ကိုကျေစွတ်တင်တဲ့အနေနဲ့ဝင်လေထွက်လေစဉ်းစားနာရှုဆိုင်ပေးပါ။အစာအိမ်နားမှာရှိတဲ့ကြက်သားတွေတင်းနေတာဝင်လေထွက်လေစဉ်းစားနာရှုဆိုင်ပြီးတော့ကြက်သားတွေရှော့ပေးပါ။ Relax လုပ်ပေးပါ။ Deep, slow and gentle breathing. Deep.Slow and gentle breathing. Give sight be nyin da swa atashu be ba. Akhu da ga u khang ko sait pu lai ba. Naw tat ta niya. Won pai ne pi lo u khang. U khang ko sait pu lai. U khang ta khu long ma shi le jwa da di tin ni da pin man lo. Sa yi lo pin man na phit nai ne. Sa chi lo le phit nai ne. Facebook dwe a chi mya lo lo le.ဖြစ်နိုင်တယ်။ကားမောင်းလို့လည်းဖြစ်နိုင်တယ်။အလုပ်ကိစ္စနဲ့စကားပြောရငန်းလို့လည်းဖြစ်နိုင်တယ်။အလုပ်လုပ်လုံးလို့လည်းဖြစ်နိုင်တယ်။မဟုတ်ရင်လည်းပဲအရင်ရဲ့အလားအလာကဆူထားတဲ့ stress စိတ်ဖိစီးမှုတွေကြောင့်လည်းဖြစ်နိုင်တယ်။ stress chemical စိတ်ဖိစီးမှုဓာတုပိတာတွေစုနေတာ။ဝင်လေထွက်လေစဉ်စဉ်နာနာရှူဆိုင်ပြီးညင်ညင်သာသာရှူဆိုင်ပြီးဥကောင်းကကြက်ပြသားတွေမှာရှိတဲ့တင်မမှုတွေလျှော့ပေးပါlet go လုပ်ပါ release လုပ်ပါအတင်းတော့မလုပ်နဲ့စိတ်ဖိစီးမှုနဲ့ပြန်ပြီးရမဖြစ်နဲ့ညင်ညင်သာသာပဲအသက်ရှူညင်ညင်သာသာပဲ register လုပ်ပါပြမနာကိုလက်ခံပါကိစ္စမရှိဘူးနားလည်တယ်ရပါတယ်ဒီလိုပုံစံမျိုးနဲ့ပြမန်းခွင့်ပေးပတင်းတင်းမှမူတွေပျောက်သွားပါစေဆိုပြီးတော့အတင်း force လုပ်တဲ့ပုံစံမျိုးမလုပ်နဲ့အဲ့ဒီလိုလုပ်ရင် negative reaction ရတတ်တယ်မသိစိတ်က underrating ပြီးတော့အဲ့ဒီလို react လုပ်တတ်တယ်တုံ့ပြန်တတ်တယ်အရေးပေါ်အခြေအနေ emergency situation ဆိုပြီးတော့မသိစိတ်ကထင်သွားနိုင်တာဟုတ်ဒါကြောင့်ပုံမှန်ညင်ညင်သာသာအသက်ရှူပါဒါခန္ဓာကိုယ်မေတ္တာလက်တွေ့ပွားနေတာเนาะအခုတခါနှစ်ဖူးရဲ့မျက်လုံးတစ်ဖက်ဝန်းကျင်မှာရှိတဲ့ကြွက်သားတွေရဲ့မျက်နှာတစ်ပြင်လုံးရင်ကြွက်သားတွေတင်းနေတာကိုသတိလေးကပ်ထားလိုက်ကြွက်သားတွေတင်းနေတယ်ရှော့ပေး relax လုပ်ပေးပြန်မနေတဲ့ဒီကြားသားတွေလည်းဝင်လေထွက်လေစဉ်းစားနေတာရှုဆိုင်ပေးပါ The muscles around your forehead, around your eyes, around your cheek, both left and right, around your chin. All the muscles are tense because you are tired. Please relax. Place your tongue on the floor of your mouth. Breathe in and out slowly.And gently, slowly and gently. Sha wo kai ma tha ne, sha wo relax lo tha pa. Khu da kha, ayon thap chao me. Khu da kha pa khong lem maong, da raong sit. Len na pet. Nao bido let po wa. Bido let po mo.ဒီလိုလက်ချောင်းလေးတွေတို့မှလည်းကြွက်သားတွေတင်းနေတယ်ပင်မနေချလို့ပေါ့ဒါကြောင့်အကြောတွေရှော့ပေးအနာပေးလိုက်စိတ်နဲ့ရှော့ပေးအနာပေးလိုက်ဝင်လေထွက်လေစဉ်းစားနေတာရှုဆိုင်ပေးပင်မနေတဲ့ဒီကြွက်သားတွေအတွက်ဝင်လေထွက်လေညင်ညင်သာသာစဉ်းစားနေတာရှုဆိုင်ပေးပါ deep and slow breathingDeep and slow breathing. အခုတခါကြောရိုးကို
อายุปูไล่บ้าสิปูไล่บ้าจ้อยุติชาวมาชีได้จั่วตาฤทธิ์ตรุละเป็นมันนี่แหละคาติชาวโลมาชีได้จั่วตาละเป็นมันนี่แหละถ่ายได้ขาแล้วเป็นขานากูทุกข์ลงซัพพอร์ตไปได้อึลุลงอ่ะท่องไปอ่ะท่องปั่นไปอ่ะจัดได้ขาแล้วดีได้ลั่นชอบได้ขาแล้วดีได้ค้ากับทุกข์ลงอกุญีไปอ่ะซัพพอร์ตไปอ่ะไอ้တော့ဒီကြောရုံမှရှိတဲ့ကြွက်သားတွေက stress ပင်မမှုတွေကိုစုထားတာ accumulate လုပ်ထားတာအဲ့ဒါကြောင့်ပင်မနေတယ်ဒီကိုချင်းစာမှုနဲ့ဒီကရုဏာနဲ့ဝင်လေထွက်လေစัจဇနနာရှုချိုက်ပေးပါခါကြွက်သားတွေကိုအနာပေးပါစိတ်ကလည်းလျှော့ခန္ဓာကိုယ်လည်းကြွက်သားတွေကိုလျှော့ပေးခုတခါခန္ဓာကိုအောက်ပိုင်းကိုစိတ်ပို့မယ်ပေါင်းနှစ်ဖက်ဒူးနှစ်ဖက်ခြေတစ်လုံးနှစ်ဖက်ခြေမျက်စိခြေဖနှောင့်ခြေဖဝါခြေပမှုခြေချောင်းလေးလေးသူတို့လည်းမနာအလုပ်လုပ်ရတယ် break time နားချိန်တော့မရှိဘူး tea time ရှိလက်ဖက်ရည်ပါရဲချိန်မရှိလမ်းလျှောက်ရင်လည်းအလုပ်လုပ်ရတယ်ထိုင်နေသူတို့လုပ်လို့ရတယ်ရိုက်နေသူတို့လုပ်လို့ရတယ်ခြေစလုံးနဲ့ပေါင်းမှုဒုက္ခ coordinate လုပ်ညနေနဲ့အလုပ်လုပ်ပြီးလုံးလုံးပြရတယ်ခြေသလုံးနဲ့ပေါင်းဆိုရင်လေသူတို့အလုပ်ဖြစ်အောင်ဒူးကအမြဲတမ်းညှိနှိုင်းပြီးကိုဒီနေလုပ်ပြရတယ်အဲ့ဒီကိုဒီနေရှင်လောက်ရတာလည်းနားချိတ်မရှိဘူးတစ်ခေါလုံးပင်မနေတယ်ပင်မနေတာကိုတနာကျင်တဲ့ကရုဏာစိတ်နဲ့လက်ခံပေးပါနားလည်းပေးပါတန်ဖိုးထားပေးပါဝင်လေထွက်လေစัจဇနနာရှုဆိုင်ပေး slow and deep breathing slow and gentle breathing အခုတခါဝင်နေထွက်လေကိုစစ်ပြန်ပို့လိုက်ပါဝင်နေထွက်လေနေစားတာကိုဝင်နေထွက်လေကိုစစ်ပြန်ပို့လိုက်ဝင်နေထွက်လေမှာအတိလေးပြန်ကတ်ထားလိုက်ညင်ညင်သာသာအေးအေးဆေးဆေးဝင်လေထွက်လေရှုဆိုင်ပါညင်ညင်သာသာအေးအေးဆေးဆေးဝင်လေထွက်လေရှုဆိုင်ပါညင်ညင်သာသာအေးအေးဆေးဆေးဝင်လေထွက်လေရှုဆိုင်ပါပင်မနေတဲ့ခန္ဓာကိုယ်တစ်ခုလုံးကိုကရုဏာနဲ့ကြည့်ပြီးတော့ဝင်လေထွက်လေရှုဆိုင်ပေးပါကရုဏာအကြည့်နဲ့ကရုဏာအသိနဲ့ဒီကြားထဲမှာစိတ်တော့ကတဲ့ anxiety တွေဝင်လာလဲဆိုရင်လည်းသူ့ကိုကရုဏာနဲ့ register လုပ်လိုက်အသိမှတ်ပြုလိုက်ပြီးရင်ထွက်လေဝင်လေဆက်ပြီးတော့ရှုပါကြကြနနအာရပါရအသက်ရှူဆိုင်တယ်ဆိုရင်အဆုတ်ထဲကအောက်ဆီဂျင်လုံလုံလောက်လောက်ရောက်ပါမယ်နှလုံးထဲကနေရောက်လာတဲ့သွေးတွေအဆုတ်ထဲရောက်တဲ့အခါမှာအောက်ဆီဂျင်အပြည့်အဝနဲ့ပြန်ထွက်သွားတယ်ဒီကုလုံးဝင်ရောက်ပါတယ်ဒီလိုနဲ့ဒီကုလုံးမှာ healing တွေသူ့အနေနဲ့သူဖြစ်လာပါလိမ့်မယ်ဝင်လေဖက်လေဇန္နနာရှူဆိုင်ပေးခန္ဓာကိုယ်ပင်မနာစိတ်ပင်မနာကိုလက်ခံပါတခါတခါကြတော့တခါတခါကြတော့ unconscious reaction ဆိုတာမသိစိတ်ကတုံ့ပြန်တာမျိုးဖြစ်တတ်တယ်မသိစိတ်ကနေပြီးတော့လက်မခံတာမျိုးထွက်ပြေးတာမျိုးရှိတတ်တယ်ဒါကြောင့်ကိုယ့်ဟာကိုယ်သတိပေးရတယ်ခန္ဓာကိုယ်ပင်မနေတယ်စိတ်ပင်မနေတယ်ခန္ဓာကိုယ်ပင်မနေတယ်စိတ်ပင်မနေတယ်ဆိုပြီးကိုယ့်အဖို့တတိလေးပေးပါ
ตรีเปย์พี่รู้วันนี้ทั่วเลยเจ้าจะนานาชูชัยป่าวันนี้ทั่วเลยนิ่งๆท่าตาเจ้าจะนานาชูชัยป่าแล้วคู่ละก็ข้าวเนี่ยพี่รู้ชิพวาดีทำไมสิเลยลุสูบีตรีกูโกลงข้าวเนี่ยพี่รู้ชิพวาดีตรีเลยเนี่ยจีบีมาสแกน the whole bodyพี่พี่เลยนะสแกน the whole body ขนาดคุณลงอัติเลยเนี่ยต้องตั้งไล่ตีนี่เดนี่อะไรสิไอ้ที่ตีนี่เดนี่เอากรุณาชี้ขันเนี่ยตีเนี่ยและขันไล่ตีอีชี้ขันเนี่ยกรุณาเนี่ยจีไล่เป็นมันเดเรตีนี่เดเป็นมันเดเรตีนี่เรสุบีขนาดกูอ่ะไปเดมเมสเซจตระเองก็ติญญะนี่เนี่ยเสวนตะสาผัดจิกรุณาเนี่ยจิกรุณาเนี่ยผัดจิวินเลถั่วเลเจจนะนะเปลี่ยนชื่อใช้ไป The relaxation exercise อ่ะโกสิกนะบาเปลี่ยนดูอปันผิดเนี่ยนี้บาเว้ยနေရာတိုင်းมาလွတ်လို့ရတယ်ယုံငမ်းมาလည်းလွတ်လို့ရတယ်လွတ်လို့နေရာมาလည်းလွတ်လို့ရတယ်ဓမင်းစားပြီး5မိနစ်10မိနစ်လောက်စားတဲ့နေရာมาနေတော့လွတ်လို့ရတယ်ခန္ဓာကိုပင်မမှုနဲ့စိတ်ပင်မမှုကိုအသိနဲ့ညှိနှိုင်းကိုဒီနေလုပ်ပေးတယ်။ဈာဝင်ပြီးတော့ကြည်ညှိနှိုင်းပေးတယ်ပေါ့နော်။စိတ်နဲ့ခန္ဓာကိုနဲ့အချင်းချင်းနားလည်မှုရှိအောင်ညှိပြီးတော့တပြိုင်နက်အနားယူတာမျိုးခန္ဓာကိုဟုတ်ပဲဆွဲစိတ်ကဒီပဲဆွဲအကျိုးမဖြစ်အောင်သတိနဲ့ခယူနာနဲ့ညှိပြီးတော့ခန္ဓာကိုယ်နဲ့စိတ်အပြိုင်နဲ့အနာယူအောင်လေ့ကျင့်နေတာဒီလောက်ဆိုအဆင်ပြေပါပြီမျက်လုံးဖွင့်လို့ရပါပြီအချင်းပြန်ချုပ်မယ် main message အဓိကဆိုလို့ချက်တရတော့နံပါတ်1 negative emotion ကိုအကောင်ဆုံးမူဖန်တဲ့သတိတရားသတိပဋ္ဌာန် mindfulness ခေါ်တဲ့ non judgmental mindfulness နဲ့ manage လုပ်ပါတယ်ဒါမနက်ပိုင်းပြောခဲ့တဲ့အရာကို summarize အချင်းပြန်ချုပ်တာနော်နံပါတ်1အခု mindful compassion ဆိုတာ mindful ကသတိပဋ္ဌာန် compassion ကကရုဏာသတိပဋ္ဌာန်အခြေခံတဲ့ကရုဏာတရားအသုံးပြုပြီးတော့ negative emotion ကို manage လုပ်တာဒါကကိုယ့်ဟာကိုကြည့်ပြီးတော့ပြန်သနာတတ်ဖို့နေ့စဉ်ဘဝမှာဖြစ်တတ်တာကမလိုအပ်ပဲနဲ့ကိုယ်စိတ်အင်အားပို့သုံးပြီး over react လုပ်မိတတ်ကြတယ်ဥပမာအစည်းအဝေးခိုင်းမှထဲမှာကိုယ်မကြတဲ့ဟာတွေကြားလေဆိုရင်သဘာဝတုံ့ပြန်မှုက survival instinct ဆိုတာရှိတယ်။ဒါကတော့သိမမြင်ရရှင်ပြီးပြောတာ survival instinct တေးရှင်ရဲ့ကိစ္စမှာအသက်လွတ်အောင်သူ့သဘာဝအရဖြစ်ပေါ်လာတဲ့တုံ့ပြန်မှုဓာတ်ရုပ်ပြတာ chemical တွေပါခန္ဓာကိုယ်ထဲမှာရှိတဲ့ survival instinct ကဘယ်လိုဖြစ်လာတော့ဆိုရင် fight or flight fight ကရင်ဆိုင်ပြီးတော့ရန်ဖြစ်တယ်တိုက်ခိုက်တယ်flight ကထွက်ပြေးတယ်ဒီနှစ်ခုပဲ survival instinct ဆိုပြီးတော့တိမ်မမြင်ရှင်တွေကပြောကြတယ်ဒါဖြင့်လူတစ်ယောက်ကကိုယ့်အိမ်မှာကိုယ့်အိမ်ရဲ့မှန်တကားကိုလာခွဲတယ်ဆိုရင်လူတစ်ယောက်ကလာပြီးတော့ခွဲတယ်ဆိုရင်ကြောက်ခဲနဲ့လာပြီးတော့ပြစ်တယ်ဆိုရင် survival instinct ရဲ့သူက reaction တုံ့ပြန်မှုရှိမှာပဲဒီတုံ့ပြန်တဲ့နေရာမှာအများစုကတော့လွတ်အပ်တယ်ပို့ပြီးတော့တုံ့ပြန်တယ်ဒီနေရာမှာပြောမယ်ဆိုရင် survival instinct ဆိုတာတတိယဌာနနဲ့ကြည့်ရင်ဒီ natural instinct လူတွေဒိဋ္ဌိစံတွေမှာသဘာဝတုံ့ပြန်မှုသဘောတရားလေးကိုအရေးပေါ်ခြင်းနဲ့ emergency situation မှာပဲသုံးရမယ်။အဲ့မှာပဲသုံးဖို့သဘာဝတရားကပါလာတယ်။ negative emotion ကဘာနဲ့တူတော့ဆိုတော့တော်ရင်ဒိဋ္ဌိစံနဲ့တူတယ်။တော်တဲ့ကိုဘာမှပြင်ဆင်မထားပဲနဲ့ဒီတိုင်းဝင်သွားတယ်ဆိုပါဆိုဒီတော့မှဗာဒိဆန်လေးရှိတယ်ဆိုတော့ကျူရင်ပြီးတော့လေးလာမထားဘူးနေပုံကြည့်မထားဘူးအကောက်ကိုယူမသွားဘူးဒီတိုင်းဝင်သွားတယ်ဝင်သွားပြီးတော့ဒီသစ်ပင်လေးတောတောင်လေးလှလိုက်တာဒီပန်းတွေလှလိုက်တာရေကန်တွေလှလိုက်တာဆိုပြီးတော့ထိုင်ပြီးတော့တဘာဝကို enjoy လုပ်ဖို့လုပ်နေတော့ဘယ်ကနေလာမှမသိဘူးတော်ရင်ဒိဆန်တကောင်ထွက်လာတယ်အဲ့ဒီအချိန်မှာ
ဘာလို့မှာတော့ဆိုတော့ survive instinct ကချက်ချင်းအဲထွက်လာပြီးတော့ကိုလွတ်ယုံနေပေါ့တကယ်တော့အကောင်ကသေးတယ်ဆိုရင်ဒီလိုအချက်ချင်းအဲ့အားကိုတတ်ပြစ်မယ်ဒါကသူ့ရဲ့ survive instinct အကောင်ကနည်းနည်းကြီးတယ်ဘယ်လိုလုပ်မယ်ဆိုမသိဘူးဆိုရင်သူထွက်ပြေးမယ်ဒါက fight or flight survival instinct ဒီခန္ဓာကိုယ်ထဲမှာရှိတဲ့ negative emotion တွေလည်းပဲသူက drawing direction လို့ပဲဘယ်နှစ်ပေါ်လာမှမသိဘူးစီဝေးထိုင်နေနေလည်းထွက်လာတယ်ကောင်းမောင်းနေနဲ့လည်းပဲပေါ်လာတတ်တယ်။လို့ဘောကံမဲ့စကားပြောနေနဲ့လည်းပဲဒီ dress အရင်ဒီ set ထဲမှာဘယ်ကနေပေါ်လာမှမသိပေါ်လာနေတယ်။ပြန်ဆိုင်မှုမှားနာမခံခြင်းမှုဒေါသမကြိုက်မနစ်သက်တဲ့ခံစားမှုဒေါသအားငယ်မှုဒေါသမကျေနပ်မှုဒေါသကြောက်ရွံ့တဲ့ဒေါသဖြစ်စည်းခြင်းတဲ့ဒေါသမခံခြင်းတဲ့ဒေါသသူပြောတာကိုနားထဲမှာကန့်လန့်ကန့်လန့်ဖြစ်နေတဲ့ဒေါသအစရှိသေးတယ်Negative emotions are draw interest and wild animals. Draw interest and here, matemape, popola. The caraca at the maca chilla pare, so that soon way jaramarama. The draw interest and the bayani pola mamati, pola lo yampi, scamyaja. Fighter. Mahoin level, the owner, the mavi, mabiomus on it, the draw interest and wild animal lobe, twepi, the beer pinina.တချို့ဆိုရင်အမနာပင်ပန်းကြီးခြေကုံလက်ပန်းကျခွေလဲသွားတယ်သူတို့နှစ်ဦးရဲ့မြစ်တာခွေလဲသွားပြီပြန်လည်းလည်းမထူနိုင်တော့မထူနိုင်တော့တဲ့စုံတွဲတွေကဘာပုံမှာအပြိပါပဲအချစ်ကြီးတို့အမျက်ကြီးတဲ့ပဲပြောပြောဘယ်လိုပဲဖွဲ့နှဲ့ဖွဲ့နှဲ့အမှန်မှာတော့သတိကင်းတော့ကရုဏာကင်းလို့ mindful compassion ကင်းလို့အမြဲဒေါသဆိုတဲ့တော့ရင်ဒရိစံအချင်းချင်းအလစ်တိုက်ခိုက်ခံရတာလို့မေတ္တာအင်းအားဒီလိုပုံစံမျိုးနဲ့ခုံခံသွားတဲ့သဘောပေါ့နော်တခါတခါကျတော့ချစ်သူဥကြာတော့မဟုတ်ဘူးနှစ်ဖက်သောဆွေမျိုးများကြောင့်ဖြစ်တယ်နှစ်ဖက်ကြားမှာပြိုင်ဆိုင်မှုမာနအခြေခံပြီး negative emotion ဆိုတဲ့တော့ရင်ဒရိစံနေမကြမကြအတိုင်းခံခံရတာလည်းရှိတယ်။စေနာအဖြစ်နဲ့အများအကျိုးဆောင်တဲ့ပုံကိုယ်တွေကြားထဲမှာတော့ negative emotion နဲ့အခြေအနေကိုမကင်တွေထက်ရင်အလုတ်ပြက်အဖွဲစည်းပြက်တိုင်းပြည်ပြက်သည့်အထိဖြစ်တာမျိုးတွေရှိတယ်။ဒီဥပမာဒီဥထားတဲ့မာနနဲ့ဒေါသတွေဟာအဲ့ဒီ draw interest and wild animals တွေထဲမှာပါတယ်။ဒီနေရာမှာခုခေတ်လုပ်ငန်းခွင်အခြေအနေပြန်ဆက်ချစို့ကိုယ်အခြေခံနဲ့ပြင်ဆင်ပြီးတော့လာတယ်။အဝတ်စားခြေနဲ့ဝတ်စားလာတယ်။အစည်းဝေးတက်ဖို့ပြင်ဆင်လာတယ်။အစည်းဝေးထဲမှာတယောက်ယောက်ကိုယ့်ကိုပြောတဲ့ဟာကိုပြောတဲ့ဟာကိုသူတို့ကလက်မခံဘူး။သူလက်မခံဒါမှမဟုတ်သူပြောတာကိုမချားချင်ဘူး။လက်မခံချင်ဘူးဆိုရင်ဒါ draw interest ဘယ်နေထွက်ပေါ်လာမှမသိဘူး။ထွက်ပေါ်လာနေပြီ။ draw interest နဲ့တူတယ်မကျေနပ်စိတ်ကလို့လို့ပေါ်လာနေပြီ။ကောင်းထောင်နေ။ဒါကြောင့်ဒီ negative reaction ရှိတဲ့ဘုရင့်စင်လူသားများတော်ရမှာတော်ရင်ဒရစ်ဆန်နဲ့အတူတူနေရတဲ့ပုံကိုယ်တွေဖြစ်ပါတယ်။အဲရိုင်းနေဆိုတဲ့ emotion ကရိုင်းတာပြောတော့တယ်။လူရိုင်းတယ်လူရိုင်းနေဆိုတဲ့သူကတော်ရင်ဒရစ်ဆန်ရဲ့အပြုမှုနဲ့တူနေတာကို emotion က။ဘုံမူရေးတဲ့စာအုပ်တော့ different aspects of mindfulness ဆိုတဲ့စာအုပ်လေးရှိတယ်အင်္ဂလိပ်လိုရေးတာ။စာအုပ်ကတော့ခုံသွားပြီ။ဒါပေမဲ့အင်တာနက်ပေါ်မှာတော့ရှိတယ်။ဒီ draw interest အကြောင်းလေးနည်းနည်းရေးထားတယ်။ပြီးခဲ့တဲ့18နှစ် session လောက်ကရေးထားတဲ့စာအုပ်ဖြစ်ပါတယ်။ survive instinct ကြောင့်ထွက်ပြေးလာတာလွတ်သွားတယ်လွတ်သွားပြီးတော့ဒီနေရာမှာအနားယူတယ်။ပြန်ပြီးတော့ recharge လုပ်တယ်အနားယူတယ်။ဟာလှလိုက်တာဒီနေရာလေးရှုခင်းတွေကိုနေကြည့်ပြီးတော့လှလိုက်တာနေကြတော့သေးတယ်ဟဲ့ဆိုပြီးတော့စိတ်တုံတုံချအနာယူပထမအချိန်ပြေးတယ်ဆိုတော့ခက်မြန်မြန်ပြေးနိုင်တယ်အနာယူတာလည်းပဲခက်မြန်မြန်ပြန်ပြီးတော့အားရပြန်ပြေးလာဒါပေမဲ့ဘေးနားမှာ drain sand တွေ drain drain sand တွေရှိတယ်ဆိုတော့သတိမထားမိဘူး
ထိုင်ပြီးတော့ enjoy လုပ်နေတော့ interest ထပ်ပေါ်လာတယ်ဆိုပါစို့ဒီဥပမာလိုပါပဲအိမ်ကနေအလုပ်သွားနေတယ်စိတ်ကအလုပ်မှာပဲရောက်နေတယ်ကားချက်တဲ့ traffic ဖြစ်တယ်အဲ့ဒါကိုသတိမထားမိဘူးသတိမထားမိတော့ natural reaction သူ့အတူဖြစ်ပေါ်လာဒါ toy interest လို့ပဲသတိမထားမိလို့သူ့အတူဖြစ်လာသတိထားမိတယ်ဆိုရင်အဲ့ဒီ natural emotion natural reaction ကမလိုအပ်ဘူးတဲ့တုံ့ပြန်မလားမတုံ့ပြန်ဘူးလားချွတ်ရှိတယ်ရွေးချယ်စရာနှစ်ခုစလုံးရှိတယ်တုံ့ပြန်နေရတယ်မတုံ့ပြန်ဆွေးနေရရွေးချယ်စရာရှိသတိရှိတဲ့ပုဂ္ဂိုလ်မှာရွေးချယ်စရာရှိသတိမရှိတဲ့ပုဂ္ဂိုလ်မှာကြတော့ရွေးချယ်စရာမရှိဘူးတုံ့ပြန်ယုံမဲရှိတယ်တုံ့ပြန်ယုံဒါတုံ့ပြန်မှုဆိုတဲ့လမ်းတစ်ခုပဲရှိတယ်တခြားရွေးချယ်လမ်းမရှိဘူးမတုံ့ပြန်ဖို့ဆိုတဲ့ရွေးချယ်သူစမှာမရှိဘူးတတိရှိရင်တော့ဒီ negative reaction အတိုင်းအတာတစ်ခုအထိပဲဖြစ်မယ်မဖြစ်လည်းရတယ်ဖြစ်မယ်ဆိုရင်လည်းဘယ်လို manage လုပ်မယ်ဆိုတဲ့ choice တွေအများကြီးရှိတယ်တတိမရှိတဲ့ပုဂ္ဂိုလ်ကြတော့ဒီလိုပဲတုံ့ပြန်မှုလှိုင်းလုံးကြီးနောက်ကိုတရွတ်တိုက်ပါသွားတတ်တယ်ဒီ negative emotion ဆဲခေါ်ရနောက်ကိုပါသွားတတ်တယ်ပေါ့နော်ကဲဆက်ဆိုကြပါစို့နည်းနည်းလေးဆက်ပြီးတော့ရှင်းပြရအောင်ကားပေါ်မှာကားချက်လို့ตาရင်တကောင်တိုက်ခိုက်တာခံရပြီအဲ့ဒီကြားထဲမှာထိုင်ဖုန်းကမြည်လာတယ်ဘလောက်ကလှမ်းခေါ်တယ်မရောက်သေးဘူးလားဘယ်ရောက်နေတော့အဲ့လိုဆိုရင် pressure နောက်တစ်မျိုးတိုးလာတယ်ဆိုတော့ toy interest နောက်တစ်ခေါက်ဝင်လာတယ်ပေါ့မမရောက်သေးဘူးလားလို့ဒရိုင်ဖုန်းနဲ့ခဏလာတယ်ဆိုရင်မနေ့ကအလုပ်တွေမနက်ဖြန်တော့အမအလုပ်တွေအဲ့ဒီအကြောင်းကိုစုပြုံပြီးဝင်လာရင် drawing race အများကြီး why အောင်လာတယ်ဒီလိုပဲ you get overwhelmed drawing race နဲ့ why အတိုက်ခိုက်ဆွဲဖက်ခံရတယ်ဒီလိုပဲဥပမာလေးနောက်တစ်ခုထပ်ပေးမယ်မိလိန်ထပ်ပညာဆိုတဲ့ပိရိကကျမ်းစာထဲမှာပါပါတယ်ပင့်ကူကောင်စပိုက်တာဥပမာပါသတိရှိတဲ့ပင့်ကူကောင်ဆိုရင်သူအိမ်ဆောက်ပြီးအလဲရဲထဲမှာနေတယ်အလဲရဲမှာနေလို့ drawing dressing လို့အန်ဒရရှိတဲ့ပိုးမွှားလေးတွေတကောင်ကျလာပြီးဆိုရင်သူကသွားစားလိုက်ပြီးတော့အလဲမှာတက်တက်တည်တည်ငြိမ်ငြိမ်ပြန်နေတယ်ချက်ချင်း manage လုပ်နိုင်တယ်ဗောသူကအခြေအနေကိုချက်ချင်းကင်တွယ်နေတယ်သူရင်ကိုသူမဆိုင်မတော်စင်မှ manage လုပ်နိုင်တယ်အဲ့ဒီလိုမဟုတ်ပဲနဲ့သူကရှောက်သွားနေတယ်ဆိုရင်သူကသူလှုပ်ရှားမှုကနေပြန်ဖြစ်ပေါ်လာတဲ့ vibration တုန်ခံမှုတွေနဲ့ဘယ်ဘက်ကအကောင်သေးကြတယ်ဆိုတာသူမသိနိုင်တော့မသိနိုင်တော့ဟိုဘက်တောင်းကလည်းတကောင်းချဒီဘက်တောင်းလည်းတကောင်းချနောက်ပိုင်းအကောင်ကြီးများလွန်းတဲ့ခါကျတော့သူကင်တွယ်လို့ဒီလိုလိုမရတော့ဒီလိုနဲ့ overwhelm ဖြစ်သွားတာဒီလိုပဲမျက်စိဆိုတဲ့ channel ကနေစိတ်ဖြစ်စီမှု stress လေးနည်းနည်းစုထားတယ်နားဆိုတဲ့ channel နဲ့ပြီးတော့ပေါက်နေပြီးတော့ stress လေးနည်းနည်းစုထားတယ်နောက်စိတ်ညစ်ညစ်နဲ့အစာတောင်းစားတယ်အစာတောင်းမချိုက်လို့ကိုယ်အရသာအတိုင်းရာနှုန်းဖြစ်မရလို့60ရာခိုင်နှုန်းပဲရလို့50ရာခိုင်နှုန်းပဲရလို့အဲ့ဒါတခါလေထပ်ပြီးတော့မကျဉ်းနှံ့မှုဆိုတဲ့ပိုးမွားလေးတကောင်ထပ်ချရတယ်မဟုတ်ရင်လည်းตาရင်တကောင်ထပ်ပြီးတော့ပေါ်လာတယ်အဲ့ဒါမျိုးတွေတကောင်ပြီးတကောင်တကောင်ပြီးတကောင်အများကြီးပေါ်လာတယ်ဆိုရင်နောက်ပိုင်းကျတော့စိတ်ဓာတ်ကျယောဂ depression ဖြစ်သွားတာပဲဘယ်နည်းစခိုင်တွယ်မှမသိတော့ဘူးလေသူကကြောင်သွားပြီ confuse ဖြစ်သွားပြီloss ဖြစ်သွားပြီပေါ့ဒါကြောင့်အိမ်ရှိရတယ်တဲ့စိတ်ရဲ့အိမ် emotion ရဲ့အိမ်စိတ်ခံစားမှုရဲ့ထွက်တဲ့ဝင်တဲ့မှာစိတ်ကိုထားတယ်ဆိုရင်စိတ်ကဒီအဆောက်တရားရှိတယ်စံထန်ရှိတယ် spider ပင့်ကူကအလဲကောင်းမှနေပြီးတော့သူ့အိမ်တစ်လုံးကိုသူ့ကအုပ်ချုပ်နေတာ
ဘယ်ဘက်ကနေပဲကြာလာကြာလာဒုက္ခ vibration message လေးရတာ ਨੇ တုံ့ခံမှု message လေးရတာ ਨੇ သွားပြီးတော့ကင်တွေ့လိုက်တယ်ဒီတိုင်းပါပဲမိမိရဲ့ထွက်သက်ဝင်သက်ကိုမိမိပြန်ပြီးတော့ connect လုပ်နိုင်တဲ့ပုံကိုပြန်ပြီးတော့ဆက်သွယ်နိုင်တဲ့ပုံကိုပြန်ပြီးတော့အသိနဲ့ထိတွေ့နိုင်တဲ့ပုံကိုအဲ့ဒီပုံကလည်းပဲ negative emotion တွေဘယ်လိုပဲပေါ်လာပေါ်လာတဲ့ manage လုပ်နိုင်တဲ့အနေအထားရှိပါတယ်တာကတော့အာနာပါနနာနုတ်တိအာနာပါနအာနာတိကမထံအကျိုးကျေးဇူးကိုပြောနေတာနော်အာနာပါနတိပထမဝင်တဲ့ကိုစောင့်ကြည့်တဲ့ mindfulness of breathing ဖောင်းတာပိန်တာမှတ်လဲဒီကြိုးရပါတယ်ဒါလေးပါကြည့်ရင်ဒီကြိုးရပါတယ်စိတ်တည်ငြိမ်အောင်ကာယ ानु ဘသနာတစ်ခုကိုပရမအောင်စားရှုတဲ့သဘောတရားပါတော့ interesting ဥပမာကိုပြန်ကောက်ရအောင် survival instinct အရာအခုပရမအောင်သားကောင်းစီရနေထွက်ပြေးပြီးလွတ်သွားပြီးဒုတိယသားကောင်းမထင်မှတ်ပဲပေါ်လာတော့တခါထပ်ပြရပြန်ပြီ survival instinct တခါအတုံးပြရပြန်ပြီဒီတစ်ခါလွတ်သွားတဲ့ဆုံးလို့ဒါပေမဲ့နားတဲ့အခါမှာ recovery နလန်ပြန်ထူနှုံးကနည်းနည်းလေးနှိပ်သွားတယ်သူကဆက်တိုက်ဖြစ်နေတာကိုနားလိုက်တယ်တော်ရမသားကောင်းနေရှိတယ်ဆိုတာသတိမထားမိဘူးသတိမထားမိတဲ့အခါကျတော့ဒီလိုပဲသတိရော့ရဲဖေးပါဝင်ချင်လို့သတိမထားမိဖက်နဲ့ဒီတိုင်းထိုင်နေလိုက်တယ်တော့ကောင်းလေးတစ်ခါထပ်ပြီးထွက်လာတယ်ဆိုရင်၄ချိန်၅ချိန်၆ချိန်နောက်ဆက်တိုက်ဖြစ်သွားရင်ပြေးနိုင်တဲ့နှုံးကလည်းနှေးသွားတယ်တဲ့ပြန်ပြီးတော့နလန်ထူတဲ့နှုံးကလည်းနှေးသွားတယ်တချို့ကြတော့နည်းနည်းဖဖအကြိုက်တော့ခံရသေးတယ်အဲ့လိုကိုယ်အကြိုက်ခံရဘူးလားမခံရဘူးလားဆိုတာမခံရဘူးလားဆိုတာကိုယ့်အကူပြန်စမ်းသပ်ကြည့်။ညင်ညင်လေးထိုင်ပြီးတော့အစီဝေးဘော့ရူမ်ထဲမှာထိုင်နေနေ။သားကောင်အကိုက်ခံရတတ်တယ်။အဲ့ဒီသားကောင်ကငါနှလုံးသားထဲကနေထွက်လာတဲ့သားကောင်လားအခြားနေပြီးတော့အော်လာကိုက်တဲ့သားကောင်လားစဉ်းစားကြည့်ပါ။အိမ်မှာလည်းသားကောင်နေရှိတယ်။နေရာတိုင်းမှာရှိတယ်။ကားကြောင့်သားကောင်းနေရှိတဲ့ဆိုပြီးနှလုံးသွင်းတာဒီဒရိဆန်ရိုင်းတယ်ဘယ်လိုပြုမှုတတ်တယ်ဆိုပြီးတော့သူတို့အကြောင်းကိုသိထားတယ်ဆိုရင်တော့ဒီဒရိဆန်ရိုင်းတွေကိုကင်တွယ်နိုင်တယ်သူတို့ကိုထိမ်းလုပ်နိုင်တယ်ရင်ပအောင်လုပ်နိုင်တယ်ဒရိဆန်အားလုံးကအကုန်လုံးအရင်လေးပေါ်ကနေပြီးတော့လာတာရှိပဲလူတွေကအသိဉာဏ်နဲ့ရင်ပအောင်ထိမ်းမင်းလုပ်ထားတာဒီတိုင်းမှာပဲယင်ပါအောင်မလုပ်နိုင်တဲ့ negative emotion ကိုဒီတိုင်းလွတ်ထိုင်အိမ်မှာတော့မှတော်ရန်တော်ရန်အားကောင်းဆိုတဲ့ negative emotion ကပဲဘုံလုတ်အုပ်စုမယ်ပေါ့ကိုယ်ကတိုက်သူအပွဲတွေရထားပေမဲ့စိတ်ခံစားမှုအရင် tradition တွေနဲ့တွေ့ဒီပွဲတွေကဘာမှမထူးတော့ဘူးတိတ်အကြောင်းဝင်negative emotion နဲ့ရှင်တဲ့အခါမှာဒီဘွဲ degree တွေကဘာမှအားမရှိဘူးမနေ့ကပြောပြပြီးဘွဲတွေအများကြီးရထားတယ် consultant ဝါကူတွေအချင်းချင်းစကားမပြောနိုင်လို့ toy and reason တွေကြားထဲမှာပြိမိနေလို့ emotion အကြောင်းနားလည်တဲ့ psychologist ကိုခေါ်ရတယ်ယင်ထဲမှာလာပြီးတော့တောင်းကျမ်းနေတဲ့သားအောင်တွေကိုဝိုင်းပြီးယင်ပါအောင် taming လုပ်ပြီးဝိုင်းကူညီပေးရတယ်ပေါ့အခုတက5မိနစ်6မိနစ်လောက်တရားထိုင်ကြည့်မယ်နော်အချိန်နည်းနေလို့တရားထိုင်တာနည်းနည်းလျှော့မယ်ဘာကို visualize မျက်စိထဲမြင်အောင်လောက်ခိုင်းပါလေဆိုတော့လူမျိုးရေးရံဖြစ်ဖြစ်စီးပွားရေးရံဖြစ်ဖြစ်ဒါမှမဟုတ်ယုံမှဆိုရင်လည်းပဲယုံမှပေါ့ကိုကပြန်ဖက်လို့ယူဆတာနဲ့သူလူတယောက်ရဲ့ရုပ်ကိုမြင်အောင်ကြည့် visualize လို့လုတ်ပြင်း
ကိုယ်မှာဘယ်လို reaction တွေရှိတော့ဘာ account တွေထွက်လာလဲ buy interest မိမိရင်းနှန်းနေဘာ buy interest တွေထွက်လာတော့ဘာဘယ် account ကလာပြီးတော့တိုက်ခိုက်တော့ negative reaction ဘာတွေထွက်လာလဲသတိလေးနဲ့ခံစားကြည့်ပါတဲ့ဘာမှမကြောက်နဲ့သတိလေးနဲ့စောင့်ကြည့်နေခံစားကြည့်နေထွက်လာတယ်ဆိုရင်အကောင်အဆုံးမိုးဝေဖန်နေတဲ့နော်တင်းတင်းပြောခဲ့ပြီအကောင်အဆုံးမိုးဝေဖန်နေကောင်းတယ်မကောင်းဘူးရှိတယ်နဲ့မရှိဘူးဘာမှသွားမိုးဝေဖန်နေဖြစ်တယ်နဲ့မဖြစ်ဘာမှသွားပြီးတော့မိုးဝေဖန်နေကိုယ့်ကိုပြန်ပြီးတော့မရှုပ်ချနဲ့သူတပားကိုလည်းသွားပြီးတော့မရှုပ်ချနဲ့အရှိကိုအရှိတိုင်းလက်ခံကြာဆိုရင်ကြာဒါကြာပဲကြာဆိုလေဘိုင်းဒီအဲတော့ interest ချင်းသေးဆိုရင်ချင်းသေးဆိုတဲ့တော့ interest မွေးဆိုရင်မွေးအဲ့လိုပဲလက်ခံလိုက်ဒီလိုအတိနဲ့မှသူကရင်ပါအောင်လုပ်လို့ရတယ်အဲ့ဒီ interest တွေကိုဗုဒ္ဓဆိုရင်စကလုံးကသိတယ်တဲ့သိတဲ့ပုဂ္ဂိုလ်ဗုဒ္ဓဘာသာဆိုအတိညာကိုအာကိုတဲ့ဘာသာရေးဖြစ်ပါတယ်အတိညာကိုအထွတ်ထိပ်ထားတဲ့ဘာသာရေးဖြစ်တယ်ဒါကြောင့်ဒီအရမ်းအသိဉာဏ်နဲ့ပဲ manage လုပ်သွားတာ knowledge based practice အသိဉာဏ်ကိုဦးစားပေးတဲ့အလုပ်ပါနံပါတ်၁ကိုယ့်ရဲ့ပြန်ဖက်နော် visualize လုပ်မယ်မျက်စိနဲ့မြင်ရကိုယ့်ရဲ့ပြန်ဖက်လူမှုရေးဖြင်းဖြင်းမယ်စီးပွားရေးအရာဖြင်းဖြင်းမယ်မဟုတ်ရင်ဟိုးငယ်တုန်းကအကြောင်းကပြန်ဖက်တွေဖြင်းဖြင်းမယ်မိသားစုထဲမှာတော့မဖြစ်နဲ့တယောက်ယောက်ကိုပြန်ပြီးတော့ visualize လုပ်ကြည့်ဘယ်လို reaction တွေဖြစ်လာမလဲနှလုံးသားထဲမှာရှိလဲသားရဲ့ reaction ရင်ပောင်းသွားပြီလားရိုင်းနေတုန်းလားရှိနေတုန်းလားသိအောင်နံပါတ်1ချက်ကအရေးကြီးတာကကိုယ်နဲ့ဘာသာမတူတဲ့ပုဂ္ဂိုလ်ဘာသာချားကိုကြည့်ပြီးတော့စိတ်ထဲမှာမလုံးမလဲဖြစ်နေတာ insecure ဖြစ်နေတာကိုယ်သိပြီးတော့ comfortable မဖြစ်တဲ့ဘာသာချက်တရားကို visualize လုပ်လိုက်။မျက်စိထဲမြင်အောင်ကြည့်လိုက်။ကြည့်ပြီးစိတ်ထဲမှာဘာတွေဖြစ်တာရောဖြစ်လာရော။ဒေါသဖြစ်တဲ့ဆင်းတာဒေါသပဲဆိုပြီးတော့အဲ့ဒေါသ register လုပ်လိုက်။အကောင်ဆုံးမူဝေဖန်နေ။ကြောက်တယ်ဆိုရင်လည်းပဲကြောက်တယ်ဆိုရင်စိတ်ထဲမှာမလုံးမလဲဖြစ်တယ်ဆိုရင်လည်းပဲအဲ့ဒီ insecure feeling ကို register လုပ်လိုက်။ပထမဆုံး5မိနစ်6မိနစ်လောက်ဒီတရားလေးထိုင်မယ်တရားလေးအာယုံပြုမယ် contemplate လုပ်မယ်နောက်တစ်ချိန်ကျမှနောက်တစ်ဆင့် mindful compassion လုပ်မယ်တတိယခြေခံနဲ့ကိုယ်နာပွားမယ်အခုတော့ mindful practice mindfulness တတိပဲရှိသေးတယ်တတိနဲ့ပဲလုပ်မယ်နော်တတိကိုတည်ထောင်မယ်ကဲ5မိနစ်10မိနစ်လောက်တရားထိုင်အောင်မယ်ဝင်လေထွက်လေချက်ချက်နဲ့အရင်ရှုဆိုင်ပါ